Hello မင်္ဂလာပါကျွန်တော်တို့ရဲ့ Basic Theory ကနေပြီးမှကြိုဆိုလိုက်ပါတယ်ဒီခေါက်မှာတော့ကျွန်တော်က Ladder Logic ကိုပေါ့နော်ဒီ Ladder Logic Diagram တွေအကြောင်းကိုလေ့လာမယ့်သူတွေအတွက်ကိုပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဒီ Ladder Logic Diagram တွေအတွက်ကိုကျွန်တော် software အကူအနေနဲ့ဘာကိုသုံးမလဲဆိုလို့ရှိရင် PLC software ပေါ့နော်ဒီ WPL Soft software လေးကိုအသုံးပြုပြီးတော့မှကျွန်တော်ပြောပြသွားပါမယ်အဲ့တော့ပထမအဆုံးဒီ Ladder Logic ရဲ့အခြေခံအကျဆုံးLT instruction နဲ့ LDI instruction အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။အဲ့တော့ LT instruction နဲ့ LDI instruction ဆိုတာဘာမှတော့မဟုတ်ဘူး NONC ပဲဖြစ်ပါတယ်။တနည်းအားဖြင့်တော့ LT ဆိုတာကတော့ NO context တွေအတွက်အသုံးပြုပြီးတော့မှ LDI instruction ကတော့ကျွန်တော်တို့ NC context တွေအတွက်အသုံးပြုပါတယ်။အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က NO context အတွက်အသုံးပြုတယ် normally openအဲ့တော့ဒီကောင်လေးကို on လိုက်မယ်ဆိုလို့ရှိရင် normally open ဖြစ်တဲ့ကြောင့်မလို့နေတဲ့ကမှာဆိုရင် NC ဖြစ်ပြီးတော့မှအလုပ်လုပ်မယ်အဲ့လိုပဲဒီ LDI instruction ကကျတော့ NC contact ကိုရည်ညွှန်းတာဖြစ်တဲ့ကြောင့်မလို့သူ့ကိုသာသွားပြီးတော့မှ on လိုက်မယ်ဆိုလို့ရှိရင်ရပ်သွားမယ်ဒါမျိုးပေါ့နော်ဒီ NONC တွေကိုကျွန်တော်တို့ဒါဆိုရင်ရိုးရိုး step pattern ပုံစံလိုမျိုးသုံးထားတယ်ဒါအပြင်ကိုဘယ်လိုနေရာမှာသွားသုံးလို့ရသေးလဲဆိုရင်ကျွန်တော် auxiliary ပုံစံလိုမျိုးကြီးပေါ့နော်ဒါမျိုးတွေလည်းသွားသုံးလို့ရတယ်ဒီနေရာမှာဆိုလို့ရှိရင် auxiliary ဖြစ်တဲ့ကြောင့်မလို့ဒီကောင်လေးကိုသာ on လိုက်မယ်ဆိုလို့ရှိရင် y2 က on သွားမယ်အဲ့လိုပဲဒီမှာ auxiliary ပြန်ပြီးတော့မှရှိတ်ခဲ့တဲ့အတွက်ကြောင့်မလို့ဒီကောင်ကိုရပ်လိုက်မယ်ဆိုရင်လည်း y2 က on ပြီးတော့ကျန်နေပါလိမ့်မယ်ဟုတ်ပြီနော်ဒါမျိုးပေါ့အဲ့တော့ကောင်ကို off လိုက်မယ်အဲ့တော့ဒီမှာဆိုရင်ဘယ်လိုဖြစ်နေလဲဆိုတော့ဒီမှာဆိုရင်ဒီရဲ့ auxiliary ကကျတော့ကျွန်တော် NC ကို auxiliary တွဲထားတယ်ဆိုလိုတာကဘယ်သူရဲ့ auxiliary လဲဆိုရင် y2 ရဲ့ auxiliary y2 အလုံးမလုံးမှသာလျှင် y3 အလုံးလုံးလို့ရမယ်ဆိုတဲ့ပုံစံလိုမျိုးဒါမျိုးပေါ့နော်ဒီနေရာမှာကျွန်တော် a3 ကိုသွားပြီးတော့ a3 ကိုမဝင်အောင်မှ y2 အလုံးမလုံးတဲ့ကြောင့်မလို့ y3 ကအလုံးလုံးနေတာမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ y2 လေးကိုအလုံးပေးလုပ်ခဲ့လိုက်မယ်အလုံးပေးလိုက်တဲ့ခါမှာဆိုလို့ရှိရင်y3 ကအလုံးလုံးမှာမဟုတ်ဘူးဒါမျိုးပေါ့နော်ဒီ y2 လေးအလုံးလုံးတဲ့အချိန်မှာဆိုလို့ရှိရင် y3 ကိုပါထပ်ပြီးမှအလုံးလုံးချင်လို့ရှိရင်ထပ်ပြီးတော့ on ပေးရမယ်ဒါမျိုးအခြေအနေပေါ့နော်အဲ့တော့ LD instruction နဲ့ LDI instruction ဟုတ်ပြီဒီတော့ကျွန်တော်တို့ထပ်ပြီးတော့မှသူ့ရဲ့အကြောင်းကိုအသေးစိတ်တွက်ကြည့်အောင်အဲ့တော့ဒီ LD နဲ့ LDI instruction တွေမှာဆိုလို့ရှိရင်ဒီကောင်အကြောင်းကိုတွက်ပြီးတော့မှကြည့်ကြည့်မယ်ဒီ LD instruction တွေကတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်သူကလည်းဒီမှာလောက် a context ဒါကတော့သူ့ရဲ့ software တစ်ခုနဲ့တစ်ခုမှာတော့တူမှာမဟုတ်ဘူးသူ့မှာဆိုရင်ဘာရဲ့သုံးလို့ရလဲဆိုလို့ရှိရင်ကျွန်တော် input ပေးဖို့အတွက် x တွေသုံးလို့ရတယ်ဒါအပြင်ကိုဒီ auxiliary တွေအတွက်ပေါ့နော် output ကနေ auxiliary သွားတွဲလို့ရတယ် y နောက်ပြီးလို့ရှိရင် m အနေနဲ့ကတော့ကျွန်တော် internal memory ပေါ့နော်ဒါမျိုးနဲ့သုံးလို့ရတယ်ပြီးရင်ဒီမှာ timer တွေ counter တွေရဲ့ auxiliary သုံးလို့ရတယ်ဒါမျိုးပေါ့နော်ဒီမှာဆိုရင်လည်းသူကသုံးထားတာပြောထားတာဆိုလို့ရှိရင် LT instruction လေးရဆိုလို့ရှိရင် is used to a contact တစ်ခုကိုတဲ့သူ့ရဲ့ဒါပြောရင်လည်းနည်းနည်းတော့ရှုပ်သွားလိမ့်မယ်အဲ့တော့ထားပါcontrol သမားတွေအပြင်မှာလက်တွေ့လုပ်နေတဲ့လူတွေဆိုလို့ရှိရင်လည်းဒါကိုတေချာပေါင်းမြင်မှာတေချာပါပဲပေါ့နော်အဲ့တော့ LT နဲ့sorry အဲ့ဆိုရင်နောက်တစ်ခါ LDI instruction ကကြတော့သူကဘာသုံးလို့ရလဲဆိုလို့ရှိရင် LDI ကလည်းတူတူပဲသူ့မှာဆိုလို့ရှိရင် input အတွက်သုံးလို့ရတယ်output ရဲ့ auxiliary သုံးလို့ရတယ်နောက်ပြီး internal memory ရဲ့ auxiliary သုံးလို့ရတယ်ပြီးရင် timer တွေ counter တွေပေါ့နော်ဒါတွေရဲ့ auxiliary ကိုသုံးလို့ရတယ်ဟုတ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ပြီးရင်ဒီ WPL software ပေါ့နော်သူ့ရဲ့ဘာတွေကောင်းတာလဲဆိုတော့သူက output တွေထည့်လို့ရှိရင်လည်းကောင်းကောင်းသုံးလို့ရတယ်ဒီမှာsorry comment ပေါ့နော် comment တွေထည့်ထားမယ်ဆိုရင်လည်းဒါဆိုလို့ရှိရင် LT ကဘာအတွက်သုံးလဲဆိုရင်ကျွန်တော် stat တွေအတွက်သုံးလို့ရပါတယ် stat တွေအတွက်သုံးလို့ရတယ် okay ဒါဆိုရင် stat လို့ပေးခဲ့လို့ဒီကောင်လေးတွေကတော့ကျွန်တော်တို့ LDI တွေကတော့ store တွေအတွက်ကို input အနေနဲ့ဆိုရင် store တွေအတွက်ကိုအများဆုံးသုံးပါတယ် sorry okay ပေါ့နော် store တွေအတွက်သုံးတယ်အဲ့လိုပဲဒါ y0 က output တစ်ခုခုပေးခဲ့လိုက်မယ်နော်ကျွန်တော် output လို့ပဲရှင်းရှင်းပဲရေးလိုက်မယ်
1 ပေါ့နော် output 1 sorry output 1 okay output 1အနေနဲ့ပေးခဲ့လိုက်မယ်အဲဆိုရင်လို့ရှိရင်တဝိုင်းတော့ပေါ့နော်အဲ့လိုပဲဒီမှာဆိုလို့ရှိရင် x2 ကဆိုလို့ရှိရင် step ပေါ့နော် step တစ်ခုပဲပေါ့သူလဲရောမှာဆိုလို့ပေးခဲ့လိုက်မယ် step 1 okay ဒီကောင်က output 2ပေးလိုက်မယ်okay output 2ပေါ့နော် okay ဆိုလို့ရှိရင်ဒီကောင်ကဘာဖြစ်မလဲဆိုတော့ step 2ဖြစ်သွားပြီပေါ့နော် step 2ဒီကောင်က output 3လို့ပေးခဲ့လိုက်မယ်ကျွန်တော်ဒါမျိုးပေါ့နော်ဒါမျိုးကြည့်လိုက်မယ်ဆိုရင်တော့ပို့ပြီးတော့မှရှင်းသွားလိမ့်မယ်ဒါဆိုနာပေါ့နော်ဒါဆိုရင်တေချာတယ်ဒီမှာ stack ကိုနှိပ်လိုက်လို့ရှိရင် output 1 on သွားမယ်ဘယ်အချိန်ထိလဲဆိုတော့ store close မနှိပ်ခင်အထိဒါမျိုးပေါ့နော် stack store တွေအနေနဲ့သုံးလို့ရတယ် LDI ရဲ့ LDI ပေါ့နော် instruction တစ်ခုပြီးရင် auxiliary အတွက်လည်းသွားပြီးတော့မှတွဲပြီးတော့မှသုံးလို့ရတယ်သူဆွမ်းနာပြောတဲ့ out ပေါ့နော်ဒါမျိုးအတွက်လည်းသွားပြီးတော့မှသုံးလို့ရတယ် auxiliary သုံးတဲ့ကြောင့်မလို့ကြံခဲ့မယ်ပေါ့နော်ပြီးရင်ဒီတခြား output တစ်ခုရဲ့ auxiliary နဲ့ anode တွေဒါမျိုးတွေလည်းသွားပြီးတော့မှတွဲပြီးတော့မှသုံးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အခုပြောပြခဲ့တာကတော့ LD instruction နဲ့ LDI instruction အကြောင်းကိုပဲဖြစ်ပါတယ်ဒါကတော့ဘယ် software ပဲသုံးတခြား PNC software တွေသုံးရင်လည်းဒီ ladder logic ကတော့ဒါပါပဲဟုတ်ပြီပေါ့နော်အဲ့တော့တခြားနောက်ထပ် timer တွေ counter တွေဒါမျိုး instruction တွေအများကြီးကိုလည်းထပ်ပြီးတော့မှဗီဒီယိုလေးတွေပြုလုပ်ပေးသွားမှာမို့လို့ကျွန်တော်တို့ရဲ့ဒီ Basic Theory page လေးကိုလည်း like follow ပြုလုပ်ခဲ့လို့ရပါတယ်ပြီးရင်ကျွန်တော်ရဲ့ YouTube channel မှာလည်းတွားပြီးတော့မှလေ့လာလို့ရပါတယ်